မြန်မာနိုင်ငံမှာတဝကူဖျားတွေများစွာရှိတဲ့အနေနဲ့ပကံကတဝကူဖျားကတော့တမူထူးခြားလာပါတယ်။သူ့ရဲ့နောက်ခံဇာတ်လမ်းကြောင့်လူများစုစိတ်ဝင်စားလေးရှိတဲ့နေရာလည်းဖြစ်ပါတယ်။ဆောင်းဦးလူလင်နဲ့ဘရင်သမီးတော်လေးတို့ချစ်ကြိုက်မိတဲ့အတွက်ဘရင်ကြီးကအမျက်တော်ရှာပြီးအဲ့ဒီတဝကူဖျားအတွက်မှအုပ်နဲ့ပိတ်သက်ခဲ့တယ်ဆိုတဲ့ဒန်နာရီဇာတ်လမ်းလေးကဒီကနေ့အထိလူတွေကိုဖန်ဆားနိုင်စေဖြစ်ပါတယ်။ဒီတစ်ခါတော့ဆွပြန့်ကြည်နူးစရာလဲကောင်းဆုတ်နှစ်ကြည်ကွဲစရာလဲကောင်းလာတဲ့စောင်းဦးလူလင်နဲ့ဘရင်သမီးတော်လေးတို့ရဲ့နောက်ခံဇာတ်လမ်းအကြောင်းအရာတွေကိုဘုဒ္ဓတာဖြစ်ဖွယ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကတော့အားလုံးနဲ့ရင်းနှီးပြီးသားဖြစ်တဲ့ကြော်စွာပါ။ကဲဆင်သစ်ဖြစ်တော့အစီအစဉ်လေးကိုစလိုက်ကြအောင်ပါ။ခါကမြူစားလေးမှာအလွန်လှပပြီးချစ်စရာကောင်းတဲ့စောကလေးအားဆိုတဲ့ညီမလေးတယောက်ရှိပါတယ်။အဲ့ဒီညီမလေးဟာနေပိုင်းစော်ဝါးကြီးနဲ့ချစ်ကြိုက်နေပါတယ်။ဒါကူမြူစားလေးကသဘောမတူပါဘူး။အဲ့ဒီစော်ဝါးကြီးဟာသူ့ညီမငယ်ကိုတကယ်မချစ်မှန်းသိတဲ့အတွက်ကြောင့်ဖြစ်ပါတယ်။ညီမငယ်လေးကိုလည်းတားလို့မရ။စော်ဝါးကြီးကလည်းယာရူးပူကြည့်တာကြောင့်ဘာမှမပြောဘဲနေခဲ့ရပါတယ်။ဒီနေ့မှာတော့မြူစားလေးဟာသူ့ညီမငယ်နဲ့စော်ဝါးကြီးတို့ကိုအပြေးတိုင်လမ်းခွဲဖို့ညီမငယ်ကိုခေါ်ပြီးမြင်းနဲ့အတင်းထွက်ပြေးခဲ့ပါတယ်။မြူစားလေးဟာသူ့လက်ဆွဲတော်ဆောင်းကိုဆွဲကင်ရင်တလန်းလုံးငိုနေခဲ့တဲ့ညီမလေးစောကလေးရဲ့ခံစားချက်ကိုဥပိ္ပခါပြုခဲ့ပါတယ်။နောက်ဆုံးပင်တရာတောင်ရွှေဦးမယ်လှိုင်ကူထိပ်ကိုရောက်တဲ့အခါမှာတော့ညီမဖြစ်သူစောကလေးဟာမြင်းမော်ကနေခုန်ချပြီးအဆုံးစင်ရင်သွားပါတယ်။စောကလေးဟာအသက်ငွေ့ငွေ့သာကြံနေတဲ့အချိန်မှာသူတို့ချစ်ချင်းကိုခွဲတဲ့သူဟာသူမတို့လိုပဲချစ်ရသူနဲ့ခွဲရပါစေ။အခိုင်အမာအုပ်ကူထဲမှာတွတ်သွင်းစင်ရင်ချင်းခံရပါစေလို့ကြင်စာတိုက်ခဲ့ပါတယ်။ချစ်သူတွေပေါင်းရသည့်တိုင်အခိုင်အမာကူသွေးမှလို့ခံရပါစေသာမြူစားလေးဟာသေဆုံးသွားတဲ့ညီမဖြစ်သူအတွက်ယူကျုံးမရဖြစ်ခဲ့ရပါတယ်မြူစားလေးဟာပကံမြို့ကိုရောက်တော့ဆောင်းဦးလူလင်အသွင်ပြောင်းပြီးဘဝကိုစက်မြုပ်နေထိုင်ခဲ့ပါတယ်တနေ့ဆောင်းဦးလူလင်ရဲ့ဆောင်းတန်ကိုကြားသွားတဲ့ဘရင်သမီးတော်ဟာဆောင်းဦးလူလင်နဲ့တွေ့တာကဆက်လို့သူတို့နှစ်ဦးချစ်ကြိုက်သွားကြပါတယ်သူတို့နှစ်ဦးတွေ့နေကြနေရာကတော့ပကံမြို့ကတဝကူဖျားမှာပါတနေ့ဒီအကြောင်းကိုသိသွားတဲ့ဘရင်ကြီးဟာအလွန်စိတ်ဆိုးပြီးချစ်သူနှစ်ဦးတွေ့ဆုံစင်မှာပဲတဝကူဖရာရဲ့မုတ်ဝါကိုအုပ်နဲ့အပြီးပိတ်ခိုင်းလိုက်ပါတယ်။အဲ့ဒီလိုပိတ်ခိုင်းစင်မှာသမီးတော်ကပယံဆရာကြီးကိုအုပ်နှစ်ချက်လက်ခဲ့ဖို့တောင်းဆိုခဲ့ပါတယ်။အရန်ချစ်ကြတဲ့ချစ်သူနှစ်ဦးကတော့တဝကူဖရာထဲမှာပိတ်မိပြီးတည်ဆုံသွားခဲ့ကြပါတယ်။ဒါပြညာတိုင်းမှာတဝကူဖျားစီကနေကြည်ခွဲခွဲစောင်းတန်တွေကိုကြားရလိမ့်ရှိတယ်လို့ဆိုကြပါရတယ်။ဒီတဏှာကြီးလေးကိုကြားမိသူတိုင်းဟာသူတို့ချစ်သူနှစ်ဦးပေါ်မှာတနာကယူနာတက်ကြလိမ့်ရှိပြီးပကံရောက်တိုင်းတဝကူဖျားကိုရှာဖွေလိမ့်ရှိကြပါရတယ်။စောင်းဦးလူလင်တီးတဲ့ကြည်ခွဲခွဲစောင်းတန်ကိုကြားရမလားဆိုပြီးနားဆွင့်လိမ့်ရှိကြပါရတယ်။သူတို့ကိုပိတ်လောင်ဆင်ရင်ခဲ့တဲ့တဝကူဖျားဟာပကံမြို့ရဲ့ဘယ်နေရာမှာရှိပါသလဲ။အဲ့ဒီတဝကူဖျားအနီးကိုရောက်ရင်စောင်းဦးလူလင်ရဲ့စောင်းတန်ကိုတကယ်ကြားရပါသလား။ဆောင်းဦးလူလင်နဲ့ဘရင်သမီးတော်လေးတို့ရဲ့အချစ်ဇာတ်လမ်းဟာတကယ်ပဲသမိုင်းရာဇဝင်မှာအတိအကျရှိခဲ့ပါသလားဒီမိကုန်းလေးကိုတော့လူကြီးမင်းတို့အယံသိချင်နေကြမယ်လို့ထင်ပါတယ်တကယ်တကယ်တမ်းမှာတော့ဒီဖြစ်ပျက်ဟာပကံသမိုင်းမှာမရှိခဲ့ပါဘူးဒါဟာစိတ်ကွင်းရဲ့အချစ်ဇာတ်လမ်းတစ်ပုဒ်သာဖြစ်ပါတယ်ဒီဇာတ်လမ်းဟာဝိုင်းရင်သတင်းစာဆရာကြီးကြီးမုံဦးတောင်းရဲ့ဝတ္ထုသာဖြစ်ပါတယ်လွန်ခဲ့တဲ့နှစ်40လောက်ကရန်ကုန်မြို့မှာအနာကလေးဆိုတဲ့အိန္ဒိယရုပ်ရှင်ကားတစ်ကားပြခဲ့မှုပါတယ်။ဒီဇလန်နဲ့မှာမင်းသမီးလေးကိုဖခင်ဘီရင်ကအုတ်ယိုးပက်လေစီပြီးအတည်တက်ခဲ့ပါတယ်။အုတ်ယိုးစီနေစဉ်အတွင်းမင်းသမီးလေးကစက်ကြောင်းတစ်ခုလုံးကိုတချင်းရှည်ကြီးနဲ့ဆိုပြသွားပါတယ်။နောက်ဆုံးအုတ်တလုံးစီလိုက်တဲ့အချိန်မှာတော့မင်းသမီးလေးရဲ့အတန်ကရှက်သွားပါတယ်။ဒီဇလန်ဟာအင်မတန်မှကြည်ကွဲဝန်းနေစရာကောင်းလာတယ်လို့အိန္ဒိယရုပ်ရှင်သမိုင်းမှာလည်းအထူးထင်ရှားခဲ့ပါဗျ။ဒီဇလန်ကြောရုပ်ကိုယူပြီးသတင်းစာဆရာကြီးကြီးမုံဦးတောင်းကဆောင်းဦးလူလင်ဇလန်လေးကိုရေးသားခဲ့တာဖြစ်ပါတယ်။ဒီဝတ္ထုကိုအတန်ဇလန်နေထုတ်ခဲ့တယ်လို့အဆိုတော်တင်နေမြကလည်းပကံမြူဟောင်းတနေရာတစ်ချင်းအဖြစ်တည်ဆိုခဲ့ပါဗျ။ကြွေလွင့်ပုံတန်းလာမြေမှာပြိုလဲမသေးွယ်တော့ထိုးချောင်းစာ
အသေးချာကြည့်ရင်ဇက်ပွဲဒီမှာလဲဆောင်းဦးလူလင်နဲ့ဘရင်သမီးတော်လေးတို့ရဲ့အချစ်ဇလံကိုကပြဖြောပြခဲ့ကြပြီးကြိရှိသူပရိသတ်တွေအားပေးနှစ်ချက်ခဲ့ကြပါတယ်။ကြားရပံများလာတော့လူအများစုကဒီစိတ်ကူးရင်ဇလံကိုတကယ်အဖြစ်ပြက်လို့ထင်သွားကြပါတယ်။ဒီဇလန်းကိုတကယ်ထင်မှတ်နေသူတွေဟာပကံကိုရောက်တိုင်းစောင်းဦးလူလင်ရဲ့စောင်းတန်ကိုကြားရမလားဆိုပြီးနားဆွင့်လေးရှိကြပါတယ်။တဝါကူကိုရှာလေးရှိကြပါတယ်။တကယ်တော့မုတ်ပေါက်တစ်ဖက်သာရှိတဲ့အတွက်တဝါကူဖျားလို့ခေါ်ကြတဲ့ဖျားတွေဟာပကံမှာများစွာရှိကြပါတယ်။ဒါပေမဲ့စောင်းဦးလူလင်နဲ့ဘရင်သမီးတော်လေးတို့ကိုပိတ်လောင်အဆုံးစီရင်ခဲ့တဲ့တဝါကူဖျားဆိုတာကအပြင်းမာတကယ်မရှိပါဘူး။ဘာပဲဖြစ်ဖြစ်အချစ်ကြီးတဲ့လောက်အညှိုးတီးကြီးစွာနဲ့အကူဖြစ်သူအပေါ်မှာချိန်စာတိုက်ခဲ့တဲ့ဆော့ကလျာဘရင်အမျက်တော်ရှာလို့အရှင်လက်လက်ဂူသွင်းကွက်မြက်ခံခဲ့ရတဲ့စောင်းဦးလူလင်နဲ့ဘရင်သမီးတော်လေးတို့ရဲ့အချစ်ဇလန်းလေးကတော့ဒီကနေ့ထိလူတွေပေါ်မှာလွှမ်းမိုးဖန်ဆားနိုင်စေဖြစ်ပါကြောင်းတင်ဆက်လိုက်ရပါတယ်ခင်ဗျာ။ရင်တွင်မှမဖြေသာ